ပေါ်ရမင်းကြီးဖရန့်စက်ကမြန်မာနိုင်ငံမှာငင်းချိုင်းတဲ့အတူပြန်လည်ခွင့်လွှတ်ကြဖို့အတွက်မိန့်ကြားတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိစက်နိုင်ကပေးပို့ထားပါတယ်ရှင် Korean ဖျားเจ้าတွေအပါအဝင်အဆောက်အုံတွေဖျက်ဆီးမိရှုခံခဲ့ရတာနဲ့အရက်သားတွေတည်ဆုံနေရတဲ့မြန်မာနိုင်ငံကအကြမ်းဖက်မှုတွေကိုချက်ချင်းစုတ်သက်ရက်တမှုပုံရဟမင်းကြီးဖရန့်စစ်ကဗက်တီကန်နန်တော်စိန့်ပီတာယဉ်ပြင်မှာပြုတ်လုပ်တဲ့တနင်္ဂနွေနေ့ဝစ်ပြူဆူတောင်းပွဲမှာမိန့်ကြားခဲ့ပါတယ်ဒါဟာဒီတစ်ပတ်စောပိုင်းတုန်းကမြန်မာနိုင်ငံလေပိုင်းစကိုင်းတိုင်းဒေသရေဦးမြို့နယ်ရှိချမ်းသ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
Il mio pensiero ဝမ်းနည်းမှုတွေနဲ့ကိုရော့အတွေးတွေဟာချမ်းသာကြွေးရွာမှာမီးရှို့ဖျက်ဆီးခံခဲ့ရတဲ့ခရီးရန်မဲတော်ဖျားကျောင်းစီကိုပဲရောက်ရှိလို့နေပါတယ်။ဒီဖျားကျောင်းဟာမြန်မာနိုင်ငံမှာရှေ့အကျဆုံးနဲ့အရေးကြီးဆုံးဖျားဝတ်ပြုရာနေရာတွေထဲကတစ်ခုလည်းဖြစ်ပါတယ်။အပြင်းထန်ခံစားနေရတဲ့မြို့အများပြားကအကာအကွယ်ကင်းမဲ့နေတဲ့အရသာပြည်သူတွေနဲ့လည်းအမြဲနီးကပ်စွာရပ်တည်လျက်ရှိပါတယ်။ဖျားသခင်ကဒီပฏิပက္ခတွေကိုအမြန်အဆုံးသတ်ပေးနိုင်ပြီးချစ်ချင်းမြတ်တာတရားနဲ့ငြိမ်းချမ်းရေးအပြင်ခွင့်လွတ်ပေးမှုတွေနဲ့အတူခေတ်ကာလအသစ်တစ်ခုကိုဖွင့်လှစ်နိုင်ပါစေ။မြန်မာနိုင်ငံကမေတော်ဖျားကျောင်းအတွက်အထူးဆုတောင်းပေးကြရအောင်။စစ်ကောင်စီတပ်နဲ့ပြူစောထီတွေဟာကက်သလစ်ခရစ်ယာန်ဘာသာဝင်အများစုနေထိုင်တဲ့စကိုင်းတိုင်းခင်ဦးမြို့နယ်ချမ်းသာရွာကိုဇန်နဝါရီလ14ရက်နေ့15ရက်နေ့တွေကဝင်ရောက်စီးနင်းခဲ့ပြီးမိရှုခဲ့တာကြောင့်တတန်း129နှစ်ရှိတဲ့ဖျားကျောင်းမီးလောင်ပျက်စီးသွားတော့ကိုအထူးဝမ်းနဲ့မိတယ်လို့မိန့်ကြားခဲ့တာဖြစ်ပါတယ်။ဒီဖျားကျောင်းဟာမြန်မာနိုင်ငံမှာတတန်းအရင်ဆုံးနဲ့အရေးပါဆုံးကက်သလစ်ဖျားကျောင်းတွေထဲကတစ်ခုဖြစ်တယ်လို့လည်းပုပ်ယဟန်မင်းကြီးကမိန့်ပါတယ်။မြို့ပေါင်းများစွာကဒုက္ခဆင်းရဲနဲ့ကြုံတွေ့နေရတဲ့ပြည်သူတွေနဲ့အတူနီးနီးကပ်ကပ်ရှိနေတယ်လို့ပฏิပက္ခတွေအများဆုံးပြီးဆုံးကခွင့်လွတ်ခြင်းမြစ်တာထားခြင်းနဲ့ငြိမ်းချမ်းခြင်းတွေရှိလာမဲ့အချိန်ကာလတစ်ကိုအမြန်ဆုံးရရှိပါစေလို့လည်းဆုမွန်ကောင်းတောင်းပေးခဲ့ပါရယ်။ဒါအပြင်တကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးအတွက်လည်းဆုတောင်းပေးခဲ့သလိုအကြံဖတ်မှုတွေကိုလည်းအဆုံးသတ်ဖို့တောင်းဆိုခဲ့ပါရယ်။ Grazie a tutte le parti coinvolte a intraprendere la via del dialogo.မူလအကြောင်းရင်းကဘာပဲဖြစ်နေပါစေအကြံဖတ်မှုဆိုတာမရှိသင့်သလိုနောက်ထပ်လူသိဆုံးမှုတွေလည်းမရှိသင့်တော့ဘူး။တရားမျှတတဲ့နည်းလမ်းနဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့မျှော်လင့်ချက်ကိုအကြံဖတ်မှုတွေကအဆုံးသတ်ပြောက်ွယ်စေပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာရွေးကောက်ခံအစိုးရကိုဖျောက်ချပြီးမတရားအာဏာရယူခဲ့တဲ့မြန်မာစစ်တပ်ပေါ်တော်လန်တိုက်ခိုက်မှုတွေကြောင့်မြန်မာနိုင်ငံဟာလက်နက်ကိုင်ပฏิပက္ခတွေအကြားပိတ်မိနေခဲ့ပါတယ်။ဒီအာဏာသိမ်းမှုကိုလက်မခံတဲ့တော်လန်ရေးလှုပ်ရှားမှုအဖြစ်မြန်မာနိုင်ငံတဝန်းပြည်သူ့ကာကွယ်ရေးလက်နက်ကိုင်တပ်ဖွဲ့တွေဒေသအသီးသီးမှာပေါ်ပေါက်လာခဲ့ပြီးလက်ရှိအာဏာသိမ်းစစ်တပ်ကိုရင်ဆိုင်နိုင်တဲ့အင်အားတွေနဲ့တံပြန်တွန်းလှန်နေကြသလိုစစ်ကောင်စီနဲ့ပြူစောထီတွေကလည်းပฏิပက္ခဖြစ်နေတဲ့ဒေသအနီးဝန်းကျင်တွေကိုစစ်ကြောင်းထုတ်ကရဲသားတွေရဲ့အိမ်တွေကိုမိရှို့ဖျက်ဆီးတာတွေဖမ်းဆီးတာတွေပြုလုပ်ခဲ့ပါတယ်။